ကိုမြတ်ကျွန်တော်ခမရကိုပြောပြောနေတယ်မပြီးဆုံးသေးတော့ဝါလုံးလေးတွေတဲ့ဝဲချင်းအများကြီးပဲဟဲ့မင်းဒီနေကတမျိုးတော့တမျိုးပဲနော်ဝဲချင်းအချက်သိနေတာနဲ့တို့လားဟာအဖူလေးတော့ထားနေတယ်ဟုတ်တယ်ရှိတယ်ရှိတယ်ဆက်ကြုံမပြောဘူးလားခမရကိုအဲ့ဒါဆိုမင်းဘေးထုံကလာပါမလားလာရဲပါမလားဟာမင်းကိုမြတ်ရေဘေးထုံဆိုတဲ့ကောင်ကလေသူရဲ့စိတ်ထဲမှာမဆန့်မရှိတာငွေပဲရှိတာငွေရမှုဆိုတကောင်လာကူလာမှာဗျာဟိုနောက်ပြီးတော့မြင်အပ်မမြင်အပ်ဆိုတာတကောင်အယုံကြည်ရှိတာမဟုတ်ဘူးလာကူလာမှာဗျာခင်ဗျစိတ်ချတယ်မှာစောင့်နေတယ်မှာအရဆိုင်ထဲမှာအေးလိုက်သူစัจ ጁ ကြတဲ့ရမကကိုပေးဝါလို့တုံးလို့ရေးရတဲ့ပက္ခ3000လောက်ရမှာဆိုတော့3000လောက်ရှက်ကြည့်လို့ရဟုတ်ပါဘူး။ငါကြီးရမယ်ဘယ်လိုပေါ့။အာဒီဟာဒီဟာ B A L L ဘောဘလပ B I C D E ဘလပ။ဒီမယ်။ဒီမယ်။အာဘောလုံးတွေအများကြီးတော့ကုန်စုပ်ပြတ်တန်းလာ။လင်းနေရတယ်သူငယ်တော့ဆက်မခါတော့ကြားတဲ့လက်ရည်တွေနဲ့ငါတို့ခုနကအောင်ပါဒီလိုမလုပ်ဘူးအစ်စီရေးပဲโอเคယောတရားမင်းပေါင်းသူတော်ပေါင်းလို့ကျွန်တော်မေထုံးပါလို့ရည်ပြီယောခင်ဗျားတို့600ကြီးကလာ600ဟေးဝါလုံးလေးကိုဝိုင်းဝိုင်းဖိဖိချစ်တဲ့ဂျူတူเออบรูเลอร์ล่ะมันชอบอ่ะงั้นวันนี้ซ้อมหน่อยเนาะเดี๋ยวซ้อมอ่ะซ้อมอีก600เยอะแล้วล่ะ6คราวนี้ไอ้เหมี่ยวนี่จ๋าล่ะถ้าหมูจุ๊ลงมูนี่ล่ะฮะคราวนี้มูไม่ชินน่ะเนาะ600เยอะล่ะ6ต้องสับไปป่ะหายป่ะหายป่ะตะลงอยู่ไอ้เอาเลยตายอ่ะวันนี้ไว้ไว้อ่ะพี่มีชื่อซะตาตาดิเออโอเคเย็นนะออกกาซาโลจาวด้วยวายวาเลยอ้าตอโลฮะหัวเย็นวะหัวลุงนี่อายยีนี่ไม่ชุ่มดอกมั้ยน้องมันไม่ได้เปลี่ยนจะไม่หูชอบไปเสียควายหูมาอ้ายก่องพี่มาขันน่ะกูดิมาตะกอกประสาท3ดองแล้วมาปี้น่ะอะชุ่มแล้วไม่ขันน่ะกูจนตะคู่กูจั่นเลยนะฮะอภิวิอภิวิฮะอ้าโอ้ตกมาเลยว่ะกวยวายเฟทุกดันแช่ป่ะเยกว่ะเออกวยวายโอเคเบ้นน่ะแหละแช่ป่ะจั่นๆแป๊บๆอลองซะไม่ลุ้นตินน่ะตั้วลุ้นတော့อะคูတော့ผิดล่ะพี่มะล่ะข้าวมาแล้วซิดตัดท้าดุโลเว้ยนี่อะแต่บ่ปาตั้วบ่รู้ลุ้นเลยไอ้ลอดี้တော့ไม่ลุ้นบ่เสียมาเยจนหลูแล้วไม่ตัดเยว่ะဟဲ့တဘောပြောတာမမှုယူနဲ့ဘာရရှောက်ပြောနေနေခုနေမူးမပြေသေးဘူးလားမူးကသူ့ကောင်ကသွေးတွေမြင်နေရပြေသွားပါဒီကိစ္စရှင့်အမှုဖွင့်လို့ရတယ်တဘောပေါက်လာဟုတ်တယ်ရှက်ပြငါဘာလုပ်ချင်လဲအဲ့လိုတိတော့မလုပ်ကြပါနဲ့ဆရာမလေးတို့ရဲ့ကျွန်တော်တောင်းပါပါတယ်ဟိုကျွန်တော်ဝါလုံး၃လုံးရေးပြီးတော့သူကဝိယုံဖြူနဲ့ဝင်လာတာအဲ့ဒါကိုကျွန်တော်တရေခိုင်းချုပ်ကြီးငါ့ကိုဂုတ်ချိုးတော့မှာပဲဆိုပြီးတော့ကိုတက်ကိုကိုကာကွယ်တဲ့အနေနဲ့လှုပ်လိုက်မိတာပါကိုတက်ကိုကိုကာကွယ်ပိုင်ခွင့်မရှိဘူးလားဆရာမရဲ့ဩနင်ကဒါမျိုးကြတော့သိတယ်နော်ဟမ်ตัวบ่ามาบ่รู้อ่ะติเนี่ยอิงซ่าสอไล่ตาซอกูอ่ะวิ่งผู่เนี่ย6ลั่นเนี่ยอหมูเลยเสียเปียเมม้างาไม่ตีหลุเนาะเมม้าน่ะตีงาปูหลุดดิฮะเนี่ยฉันสกาพี่มาว่าเปียรู้มีงาแม้ตีหลุตะมินตะแต่หลุไล่ตาတော့မဟုတ်ပါဘူးเนาะဟာမဟုတ်ပါဘူးตังเงินจิพยาเปียๆจ้ําเปียๆว่ะงาตะเยไม่จောက်ตับผู้โซบิเมหูหลุหลุดแต่ตะเยรู้ဝေယုံအဖြူလို့ကြတော့ငါကြောက်တယ်ကွာအဲ့ဒါကြောင့်မလုံးလိုက်မိကြပါကွာမိုးလည်းတအားချုံနေပြီဆိုတော့ငါပြန်တော့မယ်မနက်မိုးလည်းမှတစ်ခေါက်လာကြည့်မယ်နော်ကဲပြန်ကြတော့ဘုန်းကတော့ဟဲ့ရှာပြငါမင်းကောင်းကတန်းရအောင်ကြည့်ပြီးတော့ပြောရမှာတော့အားနာတယ်အလောင်းအစားမှလည်းအလောင်းအစားစည်းကမ်းရှိတယ်လေမင်းရှုံးရတဲ့အတွက်မင်းရှုံးကြွေးလို့ရောမားစားလေအဲငါလည်းကူပါသတိရတယ်ရှာပြ背着刀
ခမရူတွေဗျာဒီမှာခေါင်းတစ်ခုလုံးအစိမ့်စိမ့်မှာမပေါက်ပြဲနေတာတော့ပတ်စံစကားပြောထွက်တယ်ခမရူတယောက်မှာတစ်လုံးသားမှာရှိကြရဲ့လားရတော့ကြည်ရထူထောင်းမယ်တော်လေးနေကောင်းသွားပြီတဲ့ဟုတ်ကဲ့ရှင်ကျေးဇူးပါရှင်ဟာကောင်းသွားပြီချက်တော့ပြပါဦးဟုတ်ပြီဟုတ်ပြီလူနာချင်းတွေကတော့ဒါပုံမှန်ချင်းတွေတိုင်းဖြစ်သွားပါပြီเนาะနောက်တရက်လောက်ဆောင်ကြည့်ပြီးတော့ဈေးဝင်ဆင်လို့ရရင်ဆင်ပေးလိုက်ပါဟုတ်ပြီကဲအဆုံးထောင်းတော့လုံးနေလေးလေတတလားအတတသွားပြီအကောင်းရောမူသေးလားအမမူတော့ဟုတ်ပြီအစိုးရဒီမှာတွေ့နေချင်းပြချင်ရဲ့ဆူဆမ်မကျမဒေါက်တာတူရနဲ့တွေ့ကြလို့ပါရှင်။အော်ဟုတ်ကဲ့အမျိုးသမီးလူနာဆောင်ဘက်သွားပေးပါနော်။ဒေါက်တာတူရကဈေးရုံအုပ်ကြီးနဲ့ round နဲ့နေလို့ပါရှင်။အော်ဟုတ်ကဲ့ကျေးဇူးပါရှင်။โอ้ยตั๋วเลยฮะครับเสียนี่ดิฮะกูเดี๋ยวอยู่เนี่ยจาได้ป่ะไม่จาได้หรอกกูเลยอกุไปร้องให้รู้ป่ะนี่ดิเบ้ฮอเดมาตะอย่าเลยซินอ้อปี้ล่ะปี้ป่ะเพเปแล้วป่ะรอกรูเบ้มาไปเตะไล่ได้เลยอ๋ออังเกว่าป่ะล่ะเนี่ยဟုတ်တယ်ဖေဖေကသူ့ပတနာတွေနဲ့အလုပ်ကိစ္စတွေ့ဖို့ရှိလို့လေ။ဆရာ။ဟော။အဲ့ဒီရောက်နေရလား။ဟုတ်ကဲ့ဆရာ။ဆရာကျွန်တော်မိတ်ဆက်ပေးအောင်မယ်။ကျွန်တော်ယူနစ်တီရဲ့တောင်ကြီးမြို့ပါဆရာ။မကြခင်မှာကျွန်တော်လက်ထပ်တော့မယ်ကျွန်တော်ချစ်သူလေးပါဆရာ။ဟော။သူရ။မင်းကတော်တော်ရှိုးရဲကောင်ပဲကွာ။ဟင်။ဒီလောက်ချောလာတဲ့သူတို့သမီးလောင်လေးရှိတာတော့ငါတော့မသိရပါလားကွာ။ဆရာလေဗျာကျွန်တော်စကားမဆက်ဆက်ပြီးတော့မပြောမိရပါဟောအဒီဒါကိုရွေးဆရာဒီစေယုံရဲ့စေယုံအကြီးဒေါက်တာဆိုတဲ့တမျိုးလုံးကဒေါက်တာဆိုဆိုရင်မသိရသူကမရှိသလောက်ပဲတမျိုးလုံးကလည်းချစ်ကြရလေကိုလိုအားလုံးလည်းလေးစားအားကြနေရဆရာပေါ့ဟုတ်ကဲ့တွေ့ရတော့ဝမ်းသာပါတယ်ဆရာဆရာလည်းတွေ့ရတော့ဝမ်းသာပါတယ်ကဲသူတော့ဟုတ်ကဲ့ဆရာအဲ့ဒီကိုလိုက်ပြီးအိတ်ခံလိုက်ပါပြီးမှဆရာယုံခံနေလာခဲ့လိုက်တော့ဟုတ်ကဲ့ပါဆရာလာလိုက်တာဟဲ့ဒီလောက်လာရဲ့ညာငါအခုမှပဲရောက်ဖို့ရောတယ်ဒါတော့ငါခေါ်လာလို့နော်မလေနေတော့မသိဘူးနေတယ်ငါတော့ဒီမြို့လေးကိုသိချစ်တာပဲယာတိဥရုကလည်းအေးတယ်ပြီးတော့လူတွေကလည်းအေးချမ်းတယ်ဒါပြင်ဒီကလူတွေကရိုးသားဖြူစင်ပြီးတော့ဘလို့လောပါလဲနေကြတယ်ဟာအဲကြောင့်သူတို့ကိုကြိတ်လိုက်ရင်ပူလောင်နေဆိုတာမရှိသလောက်ပဲဟုတ်တယ်နော်အဲ့ဒီအပေါ်မှာလဲအဲ့ဝစ်ကြည်သလားမမေနဲ့ငါတို့ကတော့ပြန်အားနာနေရနင်းနဲ့ငါကလည်းလीဂျူတီချိန်ကြီးကလည်းမတူတော့စကားအေးစီပြောရတယ်မရှိဘူးဒါနဲ့နာနေကိုမေးစရာရှိရဲ့อืมမေးလीနင်းနဲ့မဝိရဲ့အချိန်နေရငါတို့ဖွင့်ပြောလိုက်ပြီနင်တဲ့
စီကိုတောင်းဝန်ကြနေပါရဲ့အဲ့ကဲအောင်သွားရဘောအောင်မောင်သူလာကျင်းတက်လာပြာလိုပါအောင်သူလာရရဲဝင်ဝင်နဲ့မောင်သူရဲ့ဘဝရတင်ဖို့ပေါ့ပါအောင်သူလာကျင်းတက်ရတာလို့အင်္ဂယံပေးတာပါနင်းငါနဲ့ခင်လာကြပြီလေငါနဲ့လာမအောင်ဆွဲပြီးအဲ့လိုသွားနေမြင်မလို့လားမိုးမေမတီမင်းအသေးထဲမှာကြွဲခန့်နေပြီကြီးစားလူလူဦးနုကြွဲခန့်တဲ့ကြားဖို့ရပါလားไอ้จ้วยถั่วตองงาลุบมีมาย่าတော့มาตองซอกงาชัดแกเปียวนูจูมายเนยาดิตะนูโดต้ายเยทาดิอสินลาลุบเปียวเตยาดิเป็นเตยาลุขอบาดิพุทธโลกันโกบโหปุญโญติตะขอดตะเลรอยောက်เสดินิโยตาลาเรตะนูชะโดอะปโยมะลีรีพอยีรีดอมโมเลกาเอเอเออะจินนากาเนเนเตซาเตเปติจาซวยရှိခဲ့သည်ဂိနီခုနှစ်ပေါ်ညီမတို့ကဘုဒ္ဓလောကမှာရေကစားနေတော့ဘိန်းသူကြီးကဖလိုက်သည်တည်စကားမွေးတဲ့မင်းသားလေးကလာရောက်လို့ခဲ့သည်တွေ့မဲ့တော့